Hale kore lon aso moyo ta se soa globale classe pro puti ba ko di ko no de lo me ta se soa so lon no asi bis kopra le da se kole hiya ta kweta ya le ta nya yi le ta he no wa da ma kha do le ti krip hu da su da na da ma twe dit pa wi no no ta ko dole nya ni no na ti mi search kole google bu ma kha le ta bu da ba le hoku kle le mu sa ta ni nya ni ua da tele ni tabuta ba ua da akha lui ke tho ta ge ya ble to mi ko ga da ke ni ba mi ko tabuta ba de pha ua da pha a ji le ni wa me ta le a ke ra ta su ko ka ba mi ko le ni pa ku bu de pha to kho ba ne bo le ho ku kle ni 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 ho ku ta ku de ni phi ma ra la ba sa ne ge ro ba le ta o hu te nya ke ra ta me ta to ba mi ko le pa ke tho ba ga nyo le ပကေတော့ဘာကညဖဲလက်တလောဖလက်ဖဲမူလပတောမူမီပတိဝီလခီပကလေဖလက်ဝမေတလက်အကေတော့တာဆုကမူတီတပါလေပါခူဝိပါတောက်ခုချီကေတာမေတာတော့တော့ဘကောဒါကိစကမေတာခီကခနိနဲ့ခပလေပါခူဝတိပါဆူနာဒါလေ the truth တာမေတာတော့နေပူလောနေပါခူဝတိပါနာကောတော့အတိမာဒါကိတာဘူးတာဘာဥထောရလေဟောကုခလလူကထောတရရမယ်နော်နော်တာကြီးခိခပ်ကမလုတ်ကိုကတ်လို့နေမခရတဘူတာဘာမောဘာဖလောမကတဘူတာဘာအိုဒလူကထိုးတက်ရပါစနေကြတော့တဘူတာဘာမောဘာနေပကတိမအိုဒလူခတတတခါနေနော်အဝဲဘာခတော့သူစီတူပါအဝဲဘာခတော့ကောဟင်ဒူးစင်ဟင်ဒူးစင်တဘူတာဘာနေနော်အဝဲစတ်တော်ရတာဖဲလေ BC ခိကထိုးတက်ရအဘလေဖနေနော်ဘာတာပါတိတော့တဘူတာဘာလမေလာ the oldest religion siko na yu kwara gele ya hu kwata li kla ta khane pathi ba da gele pa yu ta pa ba aba ho ti ge da research ge da ho ko sa le so ada so ni trace ge da muni mi ton ni ura bc ta ko thu nui ge ya ble ble ko thane la wa sa le so ada aso ata mu so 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 tu la le ka sa kre so ta tu le mu sa de ni ya wa trace ge da no pathi ba da ge ni pa da le ka sa ya sa te da ata ba te da so ada no u ne phin bc တက္ထူမိကရပြပြလေဟုတ်ဘကွာတက္ကီအဝင်ခပ်ခမရ beyond our understanding ပတနာပခလပဟိုတပကပနော်ပစနေပတီဘကတက္ကီလေတာတာကွေဝနေနော်ဟိန္ဒူအတဂုတဘာဥထောရတာလောဆိုလညာကတလည်းဟိန္ဒူတဘာတော့ပေါ်ထွက်တော့ခီဆိုလညာကနေဝတ်ဒီကောလေ polytheism တလည်း polytheism စီတာနေနေတပူတဘာဒေါ့ဒေါ့ဘဘတခါဝီတခါတခါပတဘာမျိုးမျိုးလောတလည်းအဝစီဘာတတမနာပရှောပုန်ဘာလာနင်းတို့ဟိန္ဒူစကောမီရတာဘာဝနေမမကုလနေခက်ကစင်းနေပါဖို့လေဘာတိပါဘာတခါတခါတခါတော့မိကွာကြကင်းနေနော်ဒီဟောစု BC ရေကရာဟူစီတဆောက်တနေနော်ဝဲမီရာတောခါနော်လဲမကတောခါတဘပရောလဲမီရာဂေါဓမအဝဲနေနော်ခေါပလအဝဲဟူဒသညာကေတာတမီတာတော့တော့ဝဲဟူတီကေတာ the truth တမီတာတော့တော့ဘနေပတဲလာဖူနေအဝဲဟိုမူကြော့တာဒရာတော့ကဝဲကေရကေရာချီတာတမီတာတော့ကကေရကေရာဘုဒ္ဓအလောဝတိပါလေဘုဒ္ဓဆေကလောအမေကောဒကိနေပေါ်ထွက်တော့ခိနေဘလာဘသောခတိပါလောဆလေနော်ခုရပကောဒကိလေစုစီတပါနေဝဲမေတပ်ပတပါလာအဘလာဆေလောတာဘာပကလေစုထွက်တဲ့ကပါနေဘာခတော့ဘာခရဖူတော့ဘာခတော့ဘာယူဒတပ်ပတပါတိပါဝဲမချီပါဒကိနေနော်စတော့တာဖဲလ20 to 18 century BC ဆက်တော့ခကနာရဖို့ခီစီတလည်း BC နော်ဝဲနဟကေတူလောကေနော်ဒါဆော့ဆော့နော်ဒီလေတစီခော့ပြန်ဆက်တာနေနော်ဝိပ္ပစီဘဂဒါကိဆောအဗရာဟံဥထောရမမနုခုလည်းနေဆောအဗရာဟံဥတာလော်လဲမေတာဝေဥနေမတာတော့ကဲ့ကစီပစနေကိကဆာယကုထောရဆောအဗရာဟောဆောအဗရာနေဘာကေတာထဲကဆာယတကလေပတိဘဂဒါကိဘာယူတာချေထရေ့စ်ကေတာလူကေတာအရိကောတိလဲမေတာဂျူဒိုင်းစင်ဥထောရနော်နော်ပင်ဘဂဒါကိလဲလီဆိုစီပူစကောပါထွဲလောသာစကောတော့ဒီတမောရှိတစီတလူမီကိတစီလူခီစီခီတကိတလို့ဒီပါနော်နော်ဘဘကောရီဆောဘတ်ဆောကွာဒါလေ 6BC တော့ 480 70ဘာပပနော်မနော်ခမရကဆာခရိဦးဖလက်တော့ဝဘကောဒါကိဖဲလက်ခနာတစီဆောက်တယ်ပြန်ပြရဖူးနော်ကဆာခရိဦးဖလက်တော့ဝီတော့အနီတစီမီနေကဆာခရိစတော့မိုင်တာတတခုဆောလေကဆာယောမေလောဘာဖြစ်နေပြန်ပြရဖူးနေဘာလအပေါ်တာကဆာခရိခီတိတပါခမရနေခရိဖူးတပူတပါနေစတော့တာဖြစ်နေခမလောပေါ်ခရိဘာစနကိပြကောဒါကိလေတာတင်ညာကလေးခရစ်ဖို့မနေနဲ့ခန္ဓာခွီစီစုလော်ခီဆာလေအာတီယောဆောဘာဆောတော့တာတင်ညာအရောက်ကလေးရဖို့တ
zu lokim de puti badakin ba kripo dabuda ba udalo porho lokhi phele khana hugiya tasine na awai islam daba na le mera mohammed kalukarwina hiyata chita pemina phune wala porthwe da mohammed khine ne na awai kera islam dabuda ba wala puti badakin me na dabuda ba ada losura anila de ba awai adida pitama kala wa ko puti ba ne na tao huti tinya ge da tamita to ဘာလို့လဲခရစ်ပိုတာဘူတာဘာလို့ဟောကလနေ။အဲ့ဒါမြေဆက်ကလေးဂူဂယ်ခရစ်ပိုဂူဂူရယ်နေဟောကလနေဝါဒလူကလာယုတ်ထုတ်ဘလေ။အဝင်လေကီတိုခီစီတက်ဆိုတော့ဘာမနုခုလေခေါပလိုလေခရစ်ပိုဒီဖာနေနော်လောမပူပလာလောဟောကဟောလောဆာလကကစားခရစ်အပလေဘောဒီဖာဆောပေထရူဒဆောယာကိုဒီဖာလေယေရုရှလင်တာမအမနာဆာရောဥရောပလေလီလီနေခရစ်ပိုရန်လောမပူပလာ။မစနကိဖလအဝဒီဘာလက်တူလောနေ။ Tau positifa, tutorial sosi, karkapokuni, no, or the double dipa, without tibagini, no, cripo, dabuda badipa, guru growera, lugla, yo tublet, no, no, Pagamalo, dagit car, but a cap of Pagama ilogi, su cripo, a dasudana, no, no, Pagoda, cripo muka, dasudana, muda, lugla, yo tublet, basanagini, the late cripo, a dasudana, a loblo, loda, uda luca, tatergani, bakara. တာဘာတီးပြီပါလားဘာခရစ်ပိုကိုလည်းနားလားခမတာဘာတီးနေဘာမနူကဲတော်သားလဲဘာမနူခိုးတာဘာတီးအကတို့လည်းပွားစုကိနာကြီးပါကိုလေနေပကွာကနာကြီးနေနော်ခမတာဘာတီးတစ်ခါကဲတော်ကောနေပွားလည်းအတီးရောကပအူပါစေဘာမီတတီးရောနေနေတာတစ်ခါကဲတော်သားတီးပါပကွာကနာပကညောအတတီဆုကမောရတာဖူတာလီတစ်ခါတစ်ခါနေကဲတော်ကောနေပွားတီးရောပွားမောကပအူဘာမီတတီးရောဝောရောနေတကဲတော်ပါနေနေတော့နေတကဲတော်ကနာပကညော တာဘာတီလဟောက်ခလဘီတာဘာတီလမုကပိုလိုဒီပါကကဲတော်ကောနီပွားတီလောကပအူဒါပွားတီလောအဝနေမီတာအကတုပွားဝနေမီတာပွားခေါ်တီခေါ်ဘူးလို့နေပြီပေါ်နာကြီးမလဲအတီဒီယိုလော်ဂျီဒီပါဟူတီတင်ညာကေဒါမာလိုကေဒါတော်မီကွာဒါကိနေနော်လဲလီဆိုစီပူနေပါဖလော်ဒါကဆာယောနီနော်ဦးဆူပါဆဲဒါလေတခလူလောဟောက်ခုကဲတော်ဒီနော်တခလူလောကဆာယောတီလောဒါဟောက်ခုလီလီနေ ပင်းနေစက်တော်ဦးလာလေမုကပိုလိုတာတို့နော်တမီနေစက်တော်နေကဆာယောဥပါစလီဒီတမိုရှေဆတို့တဆပုတ်ပွချီပါဒါကိနော်အခမစီတာနေကဆာယောနေဥဆူပါစလေတခလူဟောခုတာဘာတိစ်ပါတာဘာတိတိတာနော်မိကွာဒါကိနေပြမီမာလိုကိကဆာယောလူထလလီဆောစီပုနေနော်ဖဲလီတမိုရှေဆတို့တခီစီနွေခီအစပုန်နွေလေခီစီယနေပွချီပါဒါကိကဆာယောတီလောတာတာဘာတိတခါဘာတခါဝီတော့တီလောတာပကညောဒီအခေခေါ်တို့ အမိကွာဒါကိနေနော်ကဆာယောတီလောတာပကညောဝီတော့ဆိုဝေဆိုဝါနော်ဟောပြမှုကောင်းလေတက်မှုရှိဆယ်တက်ခီစီခွိုက်နော်ဟောပြမှုကောင်းလေတက်မှုရှိဆယ်တက်ခီနေပါကတော့ကဆာယောတီလောတာတခါတခါတခါဝီမတော့တီလောတာပကညောလေခီကတဲ့ဒါကပေါ်ဒါတာဘာတီဒီပါလောနော်နောက်ပြမှုကောင်းဒါကိကဆာယောတီလောတာဘာတီလာနေပကညောနေအပတော်ထောက်တယ်မှမနုခုလေကဆာယောတီလောဒီတော့အကေခေါ်တူခုနော်တော်ဒီဆိုဒီကဆာယောတီလောဒီအကေခေါ်တူသူနေ ကဆာယောအဲ့တာမတိဒုဒလေမီလာပကညောလတ်တာဦရီလောတာတော့ပကညောအခုတော့ပြင်ကွာဒါကိနေနော်ဖဲလီတမိုရှေဆရတဆပစီလောကီစီလူနေဖဲလကဆာတီလောဆောအဒနိုယူဝီနေအဲ့တော့ဟဲရီလိုဒါနော်ယူဒဆောဒါလောမဆနကီတော့တာရီလိုမလွယ်ဝိနေနော်ဟာဟာဝကေတာကဘလဆောအဒါရနော်ဦးတဒုကနာကဆာလူထာကုဒါတော့ပြတိပါဒါကိတာရီလိုမလွယ်ဝိနေနော်ဟာဝခါဝကေတာနော်နော် တိုင်ကီကခါနေခေါပလတာဂိနေခေါ်တာတော့တာဒေမအူထော်ရယ်နော်ဘာကွာကတာဂိတလေတာဒေမအခေါ်ပြောနေမိတယ်မနေနေမိနာဒါလေအထော်နာကဆာယောဒါလေအပတနုကနာဒကဆာယကလူတာဘမိကွာဒါကလေလီရိုမေဆဒိုရီဆဘုဒစီကီလက်စီလူဆောဒါရနော်ဦးနေခေါပလတာဒုကနာကဆာယကလူတာနေနော်ဒူအူထော်တာဒါဒေမခေါ်တိလေပကညောအတာလောဆေခေါပလေဆောဒါရနော်ဦးတဒုကနာကဆာယကဆာယဟီယာခလကစီလော
Oti kalle sila. Masa nge tali ka saya no ni kane. Tita ul talu tata lo. Le ka sa ta ba tu ori. Mudin le tu tho ni tu gati lo. Masa nge ro. Phela ka saya ha tho bi lo kine. Mugali heni lo le pa so da sa le no i u da so ada. Wa mi ko da kine. Le pa ka nya ko ba du ka na ka saya lo ni. Pa ka nya le du ka na ki era mugali glu. Ka pe du ka na ka sa glu ko da ro. Pa ka nya lo ba le ta de ba. တော့ couple side down ဥက္ကဋ္ဌတော့တန်တယ်မှာ loss ဆွဲတာလဲဝတိပါဟုတ်တော့နော်ဝမီကိုရတဲ့ကိနေတလည်းပမာကမှာပါတတ်တယ်ပါဒီပပ loss လဲဆွဲတာတော့ဥသွနေနော်ပမာမှာတတ်တယ်မှာဒီ clear တဲ့ခါလောတဲ့တခါနေပနောကစားတာဝဲပမာပါတတ်တယ်ပါတီလောပတဆုကမဆုကမမေကေပတပတုပတမေပတစီတကတိုးမေကေပမာကမှာလောခီပစတိပတဆုကားတာပနောခူပမာပါတတ်တယ်ပါတီတမလူကဝမီကွာလီကတိုးဒိုးသဒ္ဒခောသဘုတ္တသိခုနိပါဠိနောနခိကရကတမိထလပနောကစားပါပမကမပါစီကဘောဟုဘာကတိပါသေလောနောဒီရူမေဆနုယသဘုစီခိစကပါဠိတာခမယနေခမလပတစိကတတုမေကေပတေသဟာဘောညမေကေလပမကမောညလေခမယစုခောမေကေပမကမဘဒုဘတိဖအသမေကေနောအလုတတမသီတာခိုင်ခိုင်နေပမတလေမီတလေပို့ထရခိလေပမပါဒတေပါနောလုတနေနောပမကမပါနာကဆာယောနောနောပမာမကဆာယောစီကောတိဒီသစရပယစီယသဘုလူတက်ကတုခောခီစီတစီခီပပလာစီကောနောခမနိတာလကဆာယောမလုပတုပတဒုကနာမဒီစောဒနဥဒုပတဒုကနာကဆာလူထားပါလေပကဒုကနာကဆာလူထားလောနိတော့ဖောင်းပါခိတာကလေကဆာယောလောနောခမနိပမာမကမပါကဆာယောတိဝေနောနောခောမီကွာဒကိနိခောပလေပမာမတတဲ့ပါခုတော့ဘွားကောကတဲ့ကဘာတိဝေနောမူဝတတိလောဆူလာပါဘာမလို့ခုလဲဒီပကညောတတိရောလေဟောခုအကမှုသွနေနော်ခေါပရိုလမတာတင်ပါခုတော့ဘာကိကဒါစုဟောခုလောဝိုက်တိပါဒါကိကဆာယောမလူအရအတုဒီတမရှိသဆဝတ်စီနွိလက်စီခွင်းနော်ဒီကဆာယောမလူသွနေကတိကဆာယတေးတာဆိုတာနော်ဦးလေဟောခုကမှုသွနေခေါပရိုတုကနာကဆာကလူထားတော့သာသမှုလို့လူတို့ဘူးလို့တူးမှဟာတော့ပြီးတော့ဒီအမေနော်ခုဘာကိဒါစုဟောခုလို့ခုမိကွာရကိနေဒါတဲ့ဘအပူလဲမိတာဒါတီလို့ဒီရိုမေဆတို့ခုဆဘကိစီတက်စကပပလာတာဟိုတော့မိကွာရကိနေဟောခုတပေဘူးနေတော့တူးမေပကဲထော်တာဘာပညောနေမဒါမှတမူလော်ဆူနော်တကဘာကောကတဲ့ဘာတီလို့ဗမီတလာအဖူနေကစားခရစ်တာလဲနေပြောက်တာကလဲဝဲနေအဝဲမေတာကစားယွာဖို့ကွာဟိနေဟောခုကိကောဒီအဝဲမေတမတေးတော့ခမရရှိနေဟောကဘုတ်ကီကောစကောအဝဲစကောမလက်ခေါ်လို့တာဒါတီးစကောမစရကိကစားခရီလောစောမစရပွဲစီပါကွာဘောက်ကဘုတ်ဒီပါနေနော်ဝဲမေတတခါလက်တီးတင်တော့ကိဝဲစီပါဘောက်ကောကတဲ့မလက်ခေါ်လို့တာဒါတီးမတီးကောတယ်လို့မတနီမတီးကောတယ်လို့ဘာမူလောဆိုတာတဲ့သေးပါနော်နော်ဂါစီနီဘခါတာဥကီကောကီကီနော်နော်ဘောက်ကောရကိပလောဥကိခကိပလေတတိတိနေမတလဲနေပကောဒါကိပြမြလောကိလေလီဆိုစီအလော်လီကပါနေဆောအာဒါရနောဥမကမာဒါလီခပလောတတဲ့ဘာပူလေခုတာတတိခုတာတော့ဘကောတဲ့ဘာတီလောမစနေကိတော့ကဆာယောနေဒီအတာပါတေးသူအဲဝဲတာလောတဲ့တော့တာပါတေးဒူလတာဟုတ်ဟောကောပါအခုတော့ရှဲလောတာဝီးတိတပါဘောလူတာဒူတိပါဒီတော့ဘလူတိနော်ကိဘောကိုဘူတိပါတော့ကိုအိုမူကေဒီတမကဆာယောတာပါဘောကွာဒါကဆိုလို့ညာကနေဒီတော့တတဲ့ဘကပလာကနေနော်တဏီဘတ်နိဘောပါလဲလူတော့ပါနော်လဲဘောကဖို့အဝဘကညောတိတဖာကဒုန်ဒီဘကေတာအတတဲ့ဘကပလာကောနော်ရီလိုတာတော့ကဆာကကတိကနေစာဖို့ကဖို့တိုးတိတဖာမေတလဲတိတဖာကလောတိတဖာအတိဘယွာလာလောမစနကိတော့တာတိတဖာနေတမီတလဥကိခိုကိသေးပါပမီတလဖူနေလဲခိကတနေနော်ကစားခရနကစားတော့ဝဲမဟဲလာလဟခုခလနော်မာဟီလောက်ကြီးတာတမှုလေပဝတိပါဘာပွေးကြီးပါလဲအသီဆောဆွီတော့ကပလကစားခရကတော့ပဒုန်နေပါကေတာတာကူကောကေလောနော်ဘမီကောကတာကေလီမာတာလူဆဘုတ်စီခီပါလာလဲနေလေကစားရှုခရမေညာနေနော်မီအဟုကလည်းကူကူကောကေပါတူတော့တခါပါတော့ယူကခီတစီခီစီကောပတာတဲ့ပါတိပါမာတာပလကူရောတိရတဲ့ကဆာယောခရစ်တကလောလီယောဆလုတ်တဆဘစီခုစီကောပပလာစီကောလောကဆာယောအေပွားကိုဖိုဟီလောဖိုခွာထဲတကော
ဒီတော့ဗမ်းနဲ့ခေရေပါလေအဆုကိနာကိတဲ့ဖာနေကဒုနေပါတာဓမ္မထူယူကမ္မနဲ့ပါလေအဆုကိနာကိတဲ့ဖာဒုနေပါဓမ္မထူယူဒီတော့ကောရာကိလေလီယောဆလုတ်သဘတစီခုစကပါကလစကပါလေအဆုနုကိနာကိဖုခွားနေနဲ့ဟိုတော့ဓမ္မထူယူလောဒီတော့လီယောဆတ်ကိုခူးလူစင်းနွေးနေပိုက်ကစားကိတဲရနကစားပါလေအဆုကိနာကိယာနေဟိုတော့ဓမ္မထူယူလောဒီဟာတစီတဲဆဘကိစီယစကပါလာတာပါလေအဆုကိနာကိယာနေမေတီဘာသာတော့ကမူးထော်ကြီးပဲလို့နော်ဒါလီအပိစုခီလူတလေးရစကမေမေယွာလေအတုကညောတာကညောဒါဒုတုကညောတာဒုတာကညောတာအာနေမေအေဘွားကွိဘွားအာအကလေခုဒရတော့ဘွာလေအတိလတကမာပူပွဲတိုင်းမာမူးထော်ကြီးခုတော့ဘွာဟိုတော့ခရစ်စကောနော်အဝိမေပတိပါဒါကြီးဒီဆော့စီအစရစ်ပါလေပပလာတော့ကြီးတာလေဘာမနုခုလေကစားခိဘာလဲကိုခလဲတော့ဘာလဲအဟိကေဘာတောက်ကိုခေသေးတာထဲတာမတတကလည်းဘာဖြစ်ပါကတည်းကစားခိတော့ကစားပပလာဆိုဒီဆော့စီဘူကဒီပါတမ်မဖို့ဒီတပါတော့ဘာဆော့စီဒီပါပပလာကလည်းကစားလူထားအတမီတာတော့ဘူးနော်တော့ခါတော့နီဘာကတော့ကစားခိခဲကိခီလို့တော့တော့မစညာနီလို့တော့ကစားခိစီပါဆိုလို့ဖဲလဲဦးလို့ဟောက်ကိုကလဆက်တော့အဝဲမိဟဲလောက်တော့အသော်တော်တော်နီတဲဟဲဒီတော့အပူကူလားတဲဘလော့နီဟဲဒီဟောက်ကဘိုကိုဟဲလက်တာဆော်လို့သားလို့ဘာတူးမေကစားခိခဲကိဘလော့နီခဲကိတော့အလာကပေါ်ကူတော့ကုဒီပါကစင်တော်လို့အလောက်ဆုကစားခိခဲကလီဆော်ပါတော့တော့ကစင်ညောတာဘာကိုပူဒီပါလို့နော်ဘယ်မိကွာလီဆော်စီဆက်ပါပြင်ဖားခဲလို့ဖိနေဆက်တော့နီကမလောတာကလူဒီပါကနော်ဖားတူးမေတလေကထပ်ပိုကေတာပေါ်တော့လို့လဲကနုနေပါတန်နေတာကနုလောလဲမကုတာမူထူယုတော့ပါတော့လို့ဒီပါလဲကနုလောလဲကမတာစင်ညောဒီပါကမြနေကနော်ဖားကြီးတာတူးတော့မေတလေဖိနေတော့ပါလဲတော့လို့ဒီပါလေနော်ကမတာစင်ညောထူယုလို့တော့ဘောကတက်ကြီးပေါ်လဲတော့လို့ဒီပါကမတာစင်ညောနေကမတာစင်ညောလဲကမတာစင်ညောလဲမေဘူးမေရတလော်လဲလဲတီပါမေဘူးတလော်ပြီပါကမမေရတကိုတာကောနတီနေဒီတကယ်လဲပါဒီတနေပါတော့ပေါ်လဲအလော့တစ်တဖာနေနော်ကမတာခောက်ခုတော့မေဦးတော့ဤသာမေရတလော်တကားလဲဒါဆုတ်ကဲနော်ဆုတ်ကော့ဒါနာတာပေါ်လဲမေရမေလာမေကိပါလော်လော်နော်မေမေပေါ်တော့ပါလို့ဒီပါနေနော်ဟောဒီပါဒီကဆာရကတဲတော့ပါနေရောလဲမေတနေသာရကွန်တန်တူနော်ပါစူးတမှုအထူးယူဘူးလို့နေလီမတဲ့အဝဲခစ်စီရလူစီခုနေတော့ကစားခရင်တော့ကစားလာဝဲပါဖလာတာကိတာကလူပါနော်နော်ဘာဖြစ်ပါဒါကိမေနာတာလီလူခါလဲပါခရီပိုဒီပါဂရူမီအဘာစနကိတော့မေနာ basics belief ခေါတိခေါခါတဆုဒနာလူခါနေလော့ဘလောတာကလက်စီလောနော်ပကမအီလော့ဂစ်စကုပ်ဆူဘလတီခရီပိုတဆုဒနာနော်နမကလဲတပ်ဗူတာဘာခလဲခေပကလဲဆူဘလတီလဲလဲဘာပကောဒါကိဘလတီအတာဆုဒနာနေနော်ဆုတ်တယ်ပကစားရဆိုလေကတိုလေဘလတီခရီပိုတာစုတနာသူကိုလေဘကောဒါကေလေတာကွက်ဒီတဖာဘူးနေနော်ဘာလာသူထော်တာဘလတီနေမေနာသောမတ်ဟဲလ်ဝစ်ဘိုလေလေဝေလိုဒိုဘူးစတာဘလေတကထိုးခုရတစီခိနိဘာစတာသူထော်ဝတာဘလတီတာစုတနာနော်ဘာစနကိတော့ဘာကုဘကူသေးတဲ့ဘာတဲတာလေဘာထရေ့စ်ကေတာဘာလူကေတာရီကော်တီနေနော်စာလေဘလတာဆိုဟာဆိုစာလေကစားခရီအတမ်းမဖို့ဒီပါဆိုလည်းနီယာဖို့တယ်လီနော်နော်ကမြဆာလေကစားခရီအဆိုဝီရဆောပါဆိုတူလအပလင်ပေါ်လီနော်နေတော့တက်မကဖဲလေခနာခွီစီကဘဘဖနေလီနေခရီဖို့နေဆာလီနော်ကမြနေမီနာဘလက်တီဒေတာဖနေဆာလီနေဝိုင်းနေမီနာဘာလူကေတာရီကော်တီလောက်ကော်ဒက်ကိနေနာမေတာဘလက်တီခရီဖို့တဘူတာဘာနေလောက်ကိုခလနေမီနာတဘူတာဘာလာအဒိုတယ်ရေခါကလာတကဘာနော်ဘီလောအကွယ်လူစီဘလက်ဘာစုခိနာကိရဖာလောက်ကော်ဒက်ကိနေဘလက်တီနာရလေယူဟာတော့ပွဲဒီဖာနော်တကဘတကနေနော်ပတာရီလောတာကဆာယောနေတပလီလောပရီလောတာလေကဆာယောတဘစနေဘာလူတာဒိုတလောဘပါခေပါတူပါဆာယောကော့ပလက်ဆာခရစ်လိုလိုဒီလောနေအပတီပါဒါကိဘလက်တီဒီဖာနာဝဲနာနောက်ပတီပါကတိုင်းဘလက်တီခရစ်ပိုနာတာလေယူဟာတကကဟောလေမပါကဆာဖုကတာဆိုစီကဆာနဘလက်တီနာရလေဒါမူထူယူနာရလရာဥစကောတပတိမကရကတယ်မလတီနေနော်ပမာနာကစားခရအူပလမနီအမလို့ကစားခရတောက်ပလမီတာအကတုတဲ့အဲဥကေကိုကေပွားဟဲဥပလတော့ကေပွားကစားခရဒါတီတကစရသူမတော့ကေလေမနီတပတိမကဒကီပမာနာနီဥပလပါလို့ပတိမကဒကီတလေမလတီတဆုတနာဖုကုဒတလေအခေါ်ချီကောဘေးစစ်တယ်ပါလေပမာလို့ဆိုနော်ခကောဝနေနော်ပကလဆူဘလတီခရပူအတဆုတနာလောဆောနော်well let's kill specifically lotti la say pokoda liability cryptota sudana ni da sota sui alula mo bwa wa kimi no no kolowa klo call the two sacrament da alula le sosi ki kha ni me da mne ni da te da kha ni me da da do sudo blati baptism ki kha kha ni me da mu sosri le me da eucharist no no klesu te kha ba da kha pho ni na klesu le da do blati nya no
ကောရဲတလဲတတ်ဒုစုဒုလက်တီနေနာတတ်ဒုစုဒုလက်တီခေါ်တီခေါ်ဘူးတော့ခေါ်မျိုးတိတပတ်ပကောရဲတက်တူခေါ်မျိုးဘက်ပတီဇင်အဲဟဲတော့လေတက်တူဟီလင်းကလောဘက်ပတီဇုခေါ်မျိုးမိတာတာဆူလောဘလောတီခေါ်ဘူးစီဘာကဒကိနေမတာစတော်ဒီတော့မဖဲလောအဲနီယာဖို့ခေါ်တီဘာယူတာဖို့တကူတာမခေါ်မျိုးမိတာတေးစတော်ပါပလောတောက်မှုလေလာလဲလောကိတာတော့ပလဲစတော်ဆူမြေဘလောတာဆိုယူဟာခေါ်မျိုးပါပလောရလာတာပွဲလောကိတာလောသာတာဆော်လက်ကိတဲ့သူလေးတာဒီပါတော့ကွာဒါကိနေကစားခရစ်စေကတူဘလဒါအာလက်စကရာဆိုရဆူဘူးပပလာတာသူခေါ်တင်ညာခေါ်တော့ဘာယူတာပိုးဒီပါတော့ကွာဒါကိနေနာဘာလအစုကိနာကိကစားရှုခရစ်ဒီပါနေနော်ပွဲဒီပါစေကနော်ဘာပို့ထွေးတာကစားခရစ်ခေါ်လိုက်မိတာဒါတို့စုတူဘလဒါချီနော်ဝိမေတာလဲပပလာတာတာသူခေါ်တင်ညာခေါ်တော့ကစားခရစ်နော်မိနာဒါကဲတော့ကစားခရစ်အပလက်ပေါ့နော်မိစကောတာလဲပပထွေးလောတာခရစ်တော့ဒါပိုးစကောနော်လာပကလေတော့ deeper deeper ခွန်မဒီဒီရောလာပကောရကိနေတာဒုစုဒုဘလအခေါပညောလေလီဆောဆူအပူလူခလေပကနာပေါ်ကနေနော်ဗမေဖာကဒါလီလိုမဲ့ဆတ်တို့ခုစကုတ်တက်လက်စီလွေလာပကတိပါကရတာတာကိဝရလူခနော်တာတက်တခါနေဒါလေပဒုစုဒုဘလသာတိနေမိတာဒါသေးစောမာကစောနော်အခေါမစီတာနေနေဖဲလပကလေလာလောတာဒိုလက်ဘလဝချီဆောက်နေနော်ခမန်နေပလေရတိတော့ပကသေးစောကွေတာပတန်နေပါအခိအမှုတိပါပတာအမှုလော်လီတဲ့ဖာနေပကတိစောကွေတာဝိမေနာတတဲရခါလက်ခေါမြတ်မေနာဒါတိစောမကစောကွေတာပတာနေတာဒါအခီမှုတိပါခေါမြတ်ကရဲ့တလည်းမပလော့ဆက်တိလေစောအဒါဒါဒီဘအခီမှုတိပါပကတိစောကွေတာခီခရကနေမေနာဒါခူလော်ကွေတာအမှုလော်လီခေါမြတ်စီတာနေဖဲလပဒုစဒုဘလလာပတိနေခေါမြတ်တရာရှန်တုဘလပါပလော်လေပခလခီတိပါခေါမြတ်လီပါတီတကားတို့ခေါမြတ်တမီထက်လက်ဒါတိစောပါပါမိမိတခေါနေနော်ပါပလာတာဖဲလပွာလက်ဒုဘလတာဆူယေရှုခရစ်ဘူးပွဲတာကြီးပဒုဘလတာဆူအတတိဘူးတော့ပပတာခူလောခူအော်ဆူတတိဘူးဒါဒုဘလနော်ခမစီတာနေနဲ့ဒီကစားခရစ်ဒီအတုနေဖဲလပဒုစဒုဘလတာတဲ့ချီစက်တယ်ပပလာတာတောင်မှုလော်လီပါနေပတိကူရတာပတိကွေလဒါဒုဘလဘူးလီတော့ဒါတဲ့ခါကနေမေလာဒါအမှုတော်လို့တရာဒုဒုဘလချီဝေပွဲဆက်ရကီလခီနေနော်အဲ့မီတလည်းပပလာပနောမနေဒီခရစ်ဂက်ဆက်တရကီလတာတီဘူးလေပါလာကပေါ်သူနေပကလေတာပွဲလတာအမှုတော်ဒီနေဆိုခနောကမ္စီတနေဒီမေပဂက်ဆက်တရကီနေအဲ့ပဂက်ဆက်တရကီလေတာအမှုတော်လေတာစုတနာကီကဆာခရစ်လေတာအမှုလေအမှုလေကဆာခရစ်အလာကပေါ်အဘူးနေတာတာအမှုတော်တာလူခါခါမေတာအမှုအတော်လေလေတာလေတာကပေါ်ဘူးလို့နော်အဲ့ဒီလေတော့နေနော်သူမိတာခိမိမိခဲနေသူမိတာကပေါကစားဘူးလို့လေရဒီတာကပေါတော့နေကြီးကောင်မြပူရဆက်ရကီလပူမူပလဲကြရဒီတော့တာအမူလေပလဲရဒီတာကပေါပို့သလို့ဘကဆက်ခါခါနေပူကဆက်ရကီတာအမူတော့လူခါခါနေပအမူတက်မိရသော်ပါပလဲရဒီတာကပေါပို့သလို့နော်နော်တိုင်ခိကကနေမခရဘူးဆော့ဆွီနော်ပကောရဲဘူးဆော့ဆွီနေနေနော်သူမိပကဲထော်တာအပလဲပေါသူမိပပလက်ချီဝင်နေအမေတာကတူတယ်ပမာမထွဲတာပမာရီလောတာဘူဆော့ဆွီပမာလူကပမာဘူဆော့ဆွီလေနိတတဲတကနေမိတာဒါတင်တော်ဘူးလို့ပမာလူကလေကစားခရစ်မာလွေတာမာတိုင်လေတတင်တော်ကြရောကမစိနဖဲလပိုအကူတော့ဟော့စပီတီနိလူတင်တော်ကြီးဝဲပါတဘလခပမေပွာတတဲပါလို့ပစနကီတော့ခေါပလကစားခရစ်အသွီခေါပလကစားခရစ်အနော်ခိုးအခိုးတာတော့ပနုနေမှာကေတိုက်ကူကကီရသူနိနော်ပတင်တော်ကြီးကပကစားခရစ်လက်တူတီးတာလေပတတဲပါတပကဒုန်နေမကိတမှုထူယူကိုပတိနော်ကိကစားလေအဲဥကိခကိပါအတာအတာခွီအတာဆွေဆွားတိတပါတော့ခိကရခနိနမေတ္တမဘာခလောတာတော့ကဆယ်ရှုခရီနော်ခမင်းနိတရီလုံတာတမထောတာကဆယ်ရှုခရီတော့တခရခနိမေတာတကလဘကဆာခရီအတာကဆယ်သူတို့ကိလောနော်ခမင်းမေတ္တပကလဘတာကဆာခရီအတာကဆယ်သူပရိလောဘတာကဆာခရီအကဆယ်သူတို့ကိလာလေမူဆောရှိနော်တော့လူခရခနိမေတာဒါလီကွာတာဘာမောမူလောမေဘတီဘာဒါကိဟဲလာထရဒိုဒီဘာမီဟိတ်ဘူးနီနော်ဝေပါထာနော်ဒူစီညာညတ်အောလဘစပီတာချီတူလမူတနီလေယောတော်လေပါဘောမဘူးလောခမစီတာနေရနေကစားခရစ်မလုပါလေခမနေအော်ကေရပွားအော်ပရိုမစ်ပါလေအော်ရပါလေကီတဘလနေဖဲလေအက်အပါဘောမခမမီရာကလီကွာပပကလဘစကောဝေမူတနီလက်ဆာယဘောမဘူးနေပကရီလောပဒါလေဆောနောခုစကောနော်ယေခါရကမေနာအပလေဘောကဒေဒေရီလောသားစကောနော်တမီထဲလေပရီလောပဒါလေကစားခရစ်ပါကမဒီပမေနာဘွားစုကိနာကိတာတိပါကဒေဂဒေစကောမေတာတာရီလောတာလေကစားခရိဘူးတတမီခောဘူးပရီလောတာတပူခောလေကစားရှုခရိဘူးနော်ခုကာခါနီဖဲလပရီလောတာတဘူဆောစီဆောက်တာနီမေတာတဆောက်တော့တခွတ်တယ်လေပမာဆောစီတော့ကေတာအဲ့ပမာတင်တော်ကေတာပတ်အလောအလောတော့ကစားခရိဖဲလပဒုစုဒုပဒါချီဆောက်တော့ဘ
Bamlu apa mi bawa kuku, thabu ni pemak makan, masa nak kita tinjau lagi, pada teruk kemas bah, pakai pelak ada teruk kemas kesa kri, nadi tu apa kemas tor lagi lah, pada mu tu bah, kalau masa susu lagi tu, dah ni kan kan ini, nah, me dasi pale, dah kesa tu mu tak kiri, dah dah mu tu lah, pemi kau ada ki, you asal dah hu, sabu jasi lui, way kesa kri, no kesa dah way, tele no kesa, kesa kri tele, pale a oinya, no oin tu ni, udah dah mu tu you. No, you could do a set of girl, Muni, Kigdelo. Come and see, Danny. Do maybe me real or that Casacre Busso Sweeway, or Casacre and Yap, or do you come and see, Danny? Or go or speech, you made that little lucky way, Palle. Couple of little thing up, real Casacre, Casacre, what he was promised, Muni Kigdani, not Cogaset a key, Lexa, you are a bomb, no, no. Paglasu, Taki could do the caraca, or Bahada. Let you creep pulled up, doubtful, you know, the car, but the car could do. Kaduni, Bamnugula Pollet Dubla that Gani, Baba Tara Taupulina. Do you make a blood tea weed up? Port a port loop the receiver? Loadita made with the din, only me tell it tick of very a comet loser. Bamnuga quad guest. Politi lock up with a poor thing did it. Then we didn't in the quad dagany part a day on it, and 2 posagua. The Yiba were built dealer. Sandy Papoin, tall with a plop of luck. Come and see Daniani, made Tale, do me begin or up. Pasukina kirani, kami udani, kasaya tamu sosini, kalama gula, kami ane kelibawa, kami ane kelibasa bawa, kami ane pakalama gula. Masa ni tu, kami papuro tadi pukani, no, kami kasaya tamu sosi, kemana lepu, no, kami ane kasaya tamu sosi, kelera rupa, lepu tahu mubu, tuh lah, tak kedar sula, kalau pukau ada kini, no, tali tahu puni, mera tahu le, kasaya kriko apa, suju apa dua bulan, le god community bu, pukau ada li. Mata itu sih kok saya buat sini apa lah? Di mata saya tu kisah saya buat ilusi jasa kok apa? No no. Kalau mera tahu pun mera tahu lalu kesakri helora muku obom noiki. Oh apa batinya? Tapi tahu pun kesakri helora noiki. Tak puni apa lah? Muku noiki apa lah? Kami asyik ane kesakri promise bahasa wili. He bahasa tahu lawi. Kami kau dah lima tahun tu sih kau saya buat sih kau lalu sih kui ni apa lah? No. Kau pun buat double tak? Sotlet at a letti, now come on a team by double that sotlet at a letti nipping lolita of Pobu, now come up a lot of the Kasai Shukri, but a lot of the Pasukinaki that Kadegade, or maybe tell her a calamita papa pull of that, Nekasa crate, a muku of bomb law, the Pugni loba. Do you make a sacrimiakin in? Come on, we call you telephony lawn. Tell a log of Dale, if they were to do, Lord is up to Pusara, maybe, but then talk it down, Mark Kumi, no? La Puku, but me have tapu in it, but Nashi in a coma, Miku tapita man in law coma. Masa nak kira, let tahu putera, mana tahu pukulna, demi hikami. Perkara ni ukur kaya, tiada hilal belahan ni, kami yang tamak tu lulu bodar ya. Kami tamak ni setiap belahan. Mami kule tahu pun ukur kaki, amak kau. Tiada dosa kau ni, kami mesti kau dalal let tahu pun ni mera di kesakrit hikam no ikhik tu ni. Di mek kesakrit ni aje ni, ikhau, limita bu. Kami ni matamatami, ah umur lele, kami ni dari zaman baru aku si. Masa nak kira, orang ni beyond understanding. Masa nak kira peti bawa dah ke, mera abah tu lada. Masa peti bawa dah mera le, muku mamu no ikhik, uelah le tahu pukulan ni. ไปกษัตริย์ครินกษัตริย์แบบนั้นเนาะแล้วตอนที่ฮิกาคานี่ตะลึดาวพลเมตตาลอเลยปะกะปาโพตุทอตะตะปูโคเลปนอตะกะดูรอทอรอเนาะปะกะมาลุกิตากิพูราตะคะเพวิธีบาลตาวพลตะลอดิฮิดูคอทะตะดูตุเลนอตะตะดูทอเมตตาละกะดูตุตาวพลนิดะคึดตะลอตุนะกะตาหรออะรอแล้วนี่ละตาวพลดิตะตุทอตะปูโคเมนะตาอุตะซุลอตะมิตาเบตะกิโคเกอโนเนาะอะคูตะปะกะเลดันจีทีตะคะมาตะคะ ตะกอเรตเตอร์กันนี่เนาะดาวพูนี่ตะดูรอดิฮีดูดูดูตะลอเนาะมีกว่าละลิเตอร์กึดดูสะรุตะสะบุตะลึกคิดที่ว่าได้เนาะผู้ที่ว่าตะปัญญกว่าซุดาวพูบางนูก็บาดดูรอดิตอฮีตะดูตุเลนี่ตอปากอกะเดปะกะดูตุโคปวยเลยกะไซชุคริปุดออะดาวพูดออะตะพีดามาปุมีกว่าได้เลยลิซอซิเซปุนี่พลาดไปเนี่ยกันเลยเนาะไอ้ตะพาละลิซอซิเซปะดิดูพุทธะพุทธะดูอะตุนนี่เนาะดาวพูโพธิปะกำเนี่ยปะบะเอลอคุยหลอบซะปะตุสะมาซะหลอบตะเลือดดาวพูกะดูทอทอกอ ดอดินตัวนี้นะดีดูพุทธะพุทธะดูตัวนี้นะดาวพุทธะตาคุกโซเมียองโกยมิชชั่นคำว่าดูมิชชั่นว่าพุทธะดูอุรานีนะประเด็นโอเคยาในชีพของพุทธะวิ่งพุทธะอยู่ภาษาเนี่ยมุดนี้ปัตมิตาควาปมีตีกุยภาษาเนี่ยกินแต่พุทธะอยู่เจเนอเรชันวันนี้ก็เสื่อมไปพุทธิบาพุทธะดินี่ตัวเลยดูเหตุการณ์ทุกประเด็นดาวพุทธะเนาะแต่เสื่อมต่อปัจจุบันนี้ก็สักครึ่งปัตติวินเนี่ยคำว่าตบากระเด็นนี่มาคำว่าเมียนาตาคุกโซก็มาองโกยมิชชั่นคำว่าก็มาลอสุกพุทธิบ
ก็ดูกว่าได้กี่นี่โมบากี้อะดูดูกูเปล่าตัวผู้เจ้าเพ่ผู้เจ้าคนนี้นั่นมาดูอ๋อดูอ๋อเล็บอัตราอัตราอ๋อเล็บผู้ตาเซลต์ต่อนั่นมาดูอ๋อผู้ตาก็เนาะมีตัวเบบี้พูดนั่นมาดูอ๋อเบบี้อัตราอ๋อมีตัวดูอ๋อเล็บดูอ๋อเซบุมีดูอ๋อเล็บที่เล่นนอนดูอ๋อทำยังไงนั่นมาดูอ๋อเล็บปอนนอนดูทำไมก็ดูดูกูเพื่อก็ทำยังกว่าสุดก็ดูดูกูเพื่อก็ เราเป็นผู้ดูออกเสียงตอนสิ่งนี้นั่นมาดูมีสิเบบี้พูดตอนเล่นดูอะไรใหญ่ที่เมื่อตาดูว่าที่ดูรู้สึกนี่ตัวเว็บภาษาภาษาฮาเล็กเล่นนะฮะออเดอร์แต่ในที่บูดบูดีปานีบานาว่าเดี๋ยวเราคุ้มตัวมาก็ไม่เสียเนี่ยไม่รับปะดูดูคู่เพื่อนเราเลยก็สักครึ่งปุ๊บไม่มีทางเลือกเราเนาะแต่คิดกันค่ะดาวพูนี่เนาะแต่ดูรอดีต่อคุดคู่ตัวเนาะนี่คุดตลอดตัวนี่นี่ว่าสุกินากิเดปานี่เนาะแต่ก็เลยแต่ก็เลยต้นเนี่ยมีกี่เล็บปะปะพูดมา
ก็ปรับเท่าเราไม่ได้มีนะดูมีกษัตริย์ดูสิตาวิลล์กินเองว่ากันย้อนก็สายย้อนนี่ปริลล์ตาลุลุติล์ปริลล์ตาคอบลุกสายชุกฤตก็สักฤตสกเทวะเป็นมีขึ้นอะไรไม่รู้เนี่ยอ๋อนี่กมาล้อก็มันนี่ปริลล์ตาเล็กสายลุลุติล์พอลุดาดูตาลุลเล็บปะก็มันพอก็ได้ว่าสุกันเมียพอลุดาดูล้อนะแล้วพอก็ได้กินดูการ์กันนี่ตาเล็บเลือดที่ตาสุดานันนี่ตาบูดาบ้านเมียนะตาบูดาบ้านตาบลีล้อเนาะแล้วพอก็ปิ้งก็ได้กินเลือดที่ดอกที่น้องในนี่ดอกกัตเ
တဘူတဘာဘာမနုခဘာကိုဘူဒီဘာခုတဘူတဘာလေတော့ဒီနေ့တော့ပေါ်ထွက်တော့ခီခရစ်ဖို့တဘူတဘာတော့ဘာမနုခခရစ်ဖို့တဘူတဘာကုဒူရဒီဘာအားလေတော့လောစောပကလဆူတဆောဘဆောဆူမလက်တီခရစ်ဖို့တဆူရနာတယ်ဘရီတခရစ်ဖို့တဆူရနာမေရာဒီလေဟဲလောဆာဒီလေအာတဆူရနာအလူလာဆောစီမိုဘာဒါမနဲ့တပညုကွာဆိုမတလေအတူမေဘဒိုဆူဘလတီဝီလော်ခီပေါ်ထွက်တော့ခီအခမ်းများပပမထွက်တာမနဲ့ဘယ်လိုလဲသူတော့ဖို့ပရိသတ်ဘူဆောဆွေကောင်းပြပိုကတိတော့တပမလို့တာကဆက်လူထားလဲပရိလတ်တော့ပရင်လို့တော့ဆမကောင်းပြပကိပမီလတော့ဖို့ကောင်းမေရာဒီတော့ဖို့တော့တဘလတ်တော့ဖို့မထွက်လို့ပစနေတော့ဖို့တပညကွာဆိုနေဒီတော့တဲမကတော့တဲတခါနေဒီရှိခုတူဆိုနေကောင်းများပကဒူတော့ထော်တော့လေရတူလို့သာနော်ကောင်းများပဒူတူခုပဲခေါ်ရတဲ့ဒီခုတလောဆိုနေပကတာတော့အတော့ဒီတတ်သူထော်ဆိုနေနော်ကမေရာတမ်မီတမ်ဘတ်တတော့တဲ့နော်ဒါအဘူတလေးတူလို့သာဟုတ်တော့တူတယ်ကင်မရာဒါလည်းဟိကိပါတကူโอเคတော့မြေတနီခေါ်လို့ပိုကတက်တော့တာဒီမေတောက်ဖို့တလူတော်လေမုခုဘောမှုတော့နေတော့ပိုကတက်တော့မလို့သာဒီမေခစားခဲခိပလို့တော့ပကနူလောပါစုကစားရဘောမှုပေါ်တာတကူသာခုနေတော့မေတာညာဤတာဟေပါဒါမလို့ရတာဒီဆိုစီနော်မော်ရတာဆေဆွာကလပါတူလို့ကိုဒီကနော်တူတယ်ကေမတ်တဘ်